ဒီမိတ်ဆာပရော့ဖက်တွေနဲ့အလုံးလုံးမဲ့သူတွေက protestantism ပဲဖြစ်ပါတယ်။တချိန်တစ်ခါတော့က American ကိုတီထောင်ခဲ့သောယုံကြည်သူတွေက protestant တွေပဲဖြစ်ပါတယ်။ခရစ်ယာန်တွေထဲမှာနာမည်ကြီးတဲ့90ရာခိုင်နှုန်းသောခရစ်ယာန်တွေက protestant တွေပဲဖြစ်ပါတယ်။ဒါပေမဲ့ဒီမိတ်ဆာပရော့ဖက်ဟူသောဒီ protestant တွေကပေါက်ပြန်သော protestant တွေပဲဖြစ်ပါတယ်။တကြင်တခါတော့ကသူတို့နှစ်သက်ခဲ့သောကျန်းစာရဲ့သွန်သင်မှုတွေကိုဆလွန်ခဲ့သော protestant တွေပဲဖြစ်ပါတယ်ပြရိတ်ချန်ကင်၁၈အငယ်၂၃မှာလူအမျိုးမျိုးတို့သည်သင်၏ပြုစားခြင်းပရိယေအားဖြင့်လက်ပြခြင်းကိုခံရကြပြီဟုကောင်းကင်တမန်ပြောဆို၏ဒီမိတ်ဆာပရော့ဖက်တွေကပရိယေအားဖြင့်လက်ပြခြင်းတွေကိုပြုလုပ်မယ်လို့ကျန်းစာကကြိုတင်ပြီးတော့မှဖော်ပြထားပါတယ်ပြရိတ်ချန်ကင်၁၃ငယ်၁၃မှာကြီးစွာသောနမိတ်လက္ခဏာတို့ကိုလည်းပြ၏လူတို့မျက်မှောက်၌ကောင်းကင်ကမြေကြီးအပေါ်သို့မီးကိုစင်းစေ၏ဒီမိတ်ဆာပရော့ဖက်တွေရဲ့ကြီးစွာသောနှမိတ်လက္ခဏာအကြောင်းအမြေကြီးပေါ်ကိုမီးကျဖို့ရန်အတွက်လုံနိုင်သောစွမ်းအားတကူတွေရှိတဲ့အကြောင်းဖော်ပြထားပါတယ်။ကျမ်းစာထဲမှာပရော့ဖက်အေလီယာကဖယားသခင်ကတကယ်စစ်မှန်သောဖယားဖြစ်တယ်ဆိုတာကိုဖော်ပြဖို့ရန်အတွက်ကောင်းကင်ကနေမီးကျဖို့ရန်အတွက်သူဆွတ်တောင်းသောအခါမှာကောင်းကင်ကနေပြီးတော့မှမီးကျလာခဲ့ပါတယ်